လေးစားပါတော့ပြည်တော်စုလွတ်တော်ကိုယ်စားများနဲ့ဧည့်သည်တော်များခင်ဗျာယခုချိန်ကစပြီးပြည်တော်စုသမ္မတမြန်မာနိုင်ငံတော်ဒုတိယကြိမ်ပြည်တော်စုလွတ်တော်စတ္တမပုံမှန်စည်းဝေးရဲ့17ရက်မြောက်နေ့အစီအစဉ်စတင်မှာတော့မယ်ပြည်တော်စုလွတ်တော်နာယကကြွရောက်လာပါပြီခင်ဗျာအားလုံးမင်္ဂလာပါ။အားလုံးထိုင်နေကြပါခင်ဗျာ။ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များခင်ဗျာ။ဒီနေ့ကျင်းပတဲ့ဒုတိယကြိမ်ပြည်တော်စုလွှတ်တော်စတ္တမပုံမှန်စည်းဝေး17မြောက်နေ့မှာပြည်တော်စုလွှတ်တော်ကိုယ်စားလှယ်များစီစီအကော်မတီရဲ့တင်ပြချက်အရအစည်းအဝေးတယောက်ခွင့်ရှိတဲ့ပြည်တော်စုလွှတ်တော်ကိုယ်စားလှယ်ဥယျာဉ်စုစုပေါင်း659ဦးရှိပြီးဒီနေ့စည်းဝေးကို966ဦးတက်ရောက်ပါတယ်။တယောက်ခွင့်ရှိတဲ့ကိုယ်စားလှယ်ဥယျာဉ်စုစုပေါင်းရဲ့85.8900နှုန်းရှိပြီးသုံးပုံတပုံတဲ့ကျော်လွန်တဲ့အတွက်ပြည်တော်စုလွတ်တော်ဆိုင်ရာဥပဒေပုံမှန်20နဲ့နိဝရေ12နိဝရေ괴ခခွေတို့ရအစည်းအဝေးအထမြောက်ကြောင်းနဲ့စတင်ကျင်းပကြောင်းကြေညာပါတယ်လွတ်တော်ကိုယ်စားလှယ်များခင်ဗျာဒုတိယကြိမ်ပြည်တော်စုလွတ်တော်စတ္တမပုံမှန်စည်းဝေး17မြောက်နေ့အစည်းအဝေးကိုလွတ်တော်ကိုယ်စားလှယ်များထံဖြန့်ဝေထားတဲ့အတိုင်းဆက်လက်ဆောင်ရွက်ပါမယ်အစည်းအဝေးလေးဖြစ်ပါတယ်ဒီနေ့စီဝေးကိုမတက်ရောက်နိုင်တဲ့ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များအတွက်ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များစီစီရေးကော်မတီကဖွင့်ပန်ကြားဖို့ဖြစ်ပါတယ်လေးစားရပါတော့ပြည်တော်စုလွှတ်တော်နာယကကြီးရှင်ယနေ့ကျင်းပပြုလုပ်တဲ့ဒုတိယကြိမ်ပြည်တော်စုလွှတ်တော်စတ္တမပုံမှန်စီဝေး17ရက်မြောက်နေ့23ရက်17လ2019ရက်နေ့မှာအစည်းအဝေးသို့တက်ရောက်နိုင်ခြင်းမရှိတဲ့ပြည်တော်စုလွှတ်တော်ကိုယ်စားလှယ်များရဲ့ကိုယ်စားမွန်ပြည်နယ်မဲဆန္ဒနယ်အမှတ်9မှမြို့သားလွှတ်တော်ကိုယ်စားလှယ်ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များစီစီရေးကော်မတီဝင်ဖြစ်သူကျမဒေါ်မြတ်တီရာထွန်းကခွင့်ပန်ကြားသွားမှာဖြစ်ပါတယ်။ယနေ့အစည်းအဝေးသို့တက်ရောက်နိုင်ခြင်းမရှိတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များကတော့ဦးဆုံးတိတ်ချီဖွေမဲဆန္ဒနယ်ဦးကြည်ပုံစားနောင်မွန်မဲဆန္ဒနယ်ဦးနံမွန်ချင်းမချမ်းဘောမဲဆန္ဒနယ်နန်းတန်းတန်းလွင်ဖအံမဲဆန္ဒနယ်ဦးခံခန့်ချန်တွန်းဆန်မဲဆန္ဒနယ်ဒေါ်နီရွှေလျန်ထန်တလန်မဲဆန္ဒနယ်ဦးကျော်ထေးလေးရှိမဲဆန္ဒနဲ့ဒေါက်တာလှိုင်မြင့်ဟန်ကံပလူမဲဆန္ဒနဲ့ဒေါ်အေးအေးမူခေါ်ဒေါ်ရှာမီကလေးမဲဆန္ဒနဲ့ဦးဝမ်းလှနန်းယွန်းမဲဆန္ဒနဲ့ဦးမောင်မြင့်မင်းကင်းမဲဆန္ဒနဲ့ဒေါ်တင်တင်ကြီးကျွန်းစုမဲဆန္ဒနဲ့ဦးညံထွန်းဇီးကုံမဲဆန္ဒနဲ့ဒေါ်ချိုချိုအုတ်တွင်းမဲဆန္ဒနဲ့ဦးလှထေးခွင်းဇေယသီရိမဲဆန္ဒနဲ့ဦးငိန်တစ်ခေါ်ဦးတောင်ထွန်းမဟာအောင်မြင့်မဲဆန္ဒနဲ့ဦးတောင်ဦးတန်းစိုးတာစီမဲဆန္ဒနဲ့ဒေါက်တာမောင်တင်မိထီလာမဲဆန္ဒနဲ့ဒေါ်စိုးနွယ်အေးတရဦးမဲဆန္ဒနဲ့ဦးဖြိုးစရာတော်ခေါ်စရာတော်စဘူတိရိမဲဆန္ဒနဲ့ဒေါ်ခင်စောဝေရတိထောင်မဲဆန္ဒနဲ့ဒေါက်တာအေးမောင်အမ်းမဲဆန္ဒနဲ့ဒေါ်စုစုလွင်သုံးခွမဲဆန္ဒနဲ့သူရဦးသက်စွေကိုကိုကျွန်းမဲဆန္ဒနဲ့ဒေါ်ခင်မို့မို့အောင်လာတာမဲဆန္ဒနဲ့ဒေါက်တာမေဝင်းမြင့်မယန်းကုန်းမဲဆန္ဒနဲ့ဦးတင်အေးမမန်းမဲဆန္ဒနဲ့ဦးခွန်မောင်တောင်ပင်လောင်းမဲဆန္ဒနဲ့ဦးဝင်းသူနမ်ဆန်မဲဆန္ဒနဲ့
ဒေါက်တာဆိုင်းမောက်ခန်းလာရှုမေဆန်နာနဲ့ဦးဆိုင်ကျော်မိုးမိုင်းပန်မေဆန်နာနဲ့ဦးသိန်းလွင်ကချင်ပြည်နယ်မေဆန်နာနဲ့အမှတ်30ဒေါ်နော်မြစီကယားပြည်နယ်မေဆန်နာနဲ့အမှတ်11ဒေါက်တာမျိုးအောင်ကရင်ပြည်နယ်မေဆန်နာနဲ့အမှတ်30ဦးစော့ချစ်ဦးကရင်ပြည်နယ်မေဆန်နာနဲ့အမှတ်3ဒေါက်ခင်ဆွေလွင်ချင်းပြည်နယ်မေဆန်နာနဲ့အမှတ်9ဦးမန်လောမောင်ချင်းပြည်နယ်မေဆန်နာနဲ့အမှတ်10ဦးလာမင်းထံချင်းပြည်နယ်မေဆန်နာနဲ့အမှတ်30ဦးမျိုးထက်ခေါ်စလိုင်းမျိုးထိုင်ချင်းပြည်နယ်မေဆန်နာနဲ့အမှတ်12ဦးလာဦးစကိုင်းတိုင်းဒေသကြီးမေဆန်နာနဲ့အမှတ်4ဦးစော်မင်းစကိုင်းတိုင်းဒေသကြီးမေဆန်နာနဲ့အမှတ်6ဒေါက်တာလင်းဝေဖြူလက်တနင်္သာရီတိုင်းဒေသကြီးမေဆန်နာနဲ့အမှတ်9ဦးအောက်ကမင်းတနင်္သာရီတိုင်းဒေသကြီးမေဆန်နာနဲ့အမှတ်10ဦးအောင်ဝင်းတနင်္သာရီတိုင်းဒေသကြီးမေဆန်နာနဲ့အမှတ်10ဦးအောင်သိန်းပဲခူးတိုင်းဒေသကြီးမေဆန်နာနဲ့အမှတ်12ဒေါက်တာမြတ်တောင်ကိုးတိုင်းဒေသကြီးမေဆန်နာနဲ့အမှတ်9ဦးအောင်ကြည်ညော့မကွေးတိုင်းဒေသကြီးမေဆန်နာနဲ့အမှတ်4ဒေါက်တာကျော်တန်းထွန်းမန္တလေးတိုင်းဒေသကြီးမေဆန်နာနဲ့အမှတ်3ဦးကျော်တီဟမန္တလေးတိုင်းဒေသကြီးမေဆန်နာနဲ့အမှတ်12ဦးနိုင်တီဟမွန်ပြည်နယ်မေဆန်နာနဲ့အမှတ်9ဦးလင်းတင်ထီမွန်ပြည်နယ်မေဆန်နာနဲ့အမှတ်4ဒေါက်တာစော်လင်းထွန်းမွန်ပြည်နယ်မေဆန်နာနဲ့အမှတ်9ဦးလာမြင့်ခေါ်ဦးလာမြင့်တန်းမွန်ပြည်နယ်မေဆန်နာနဲ့အမှတ်11ဦးမြင့်နိုင်ရခိုင်ပြည်နယ်မေဆန်နာနဲ့အမှတ်9ဦးကျော်ကျော်ဝင်းရခိုင်ပြည်နယ်မေဆန်နာနဲ့အမှတ်10ဦးကျော်တန်းရခိုင်ပြည်နယ်မေဆန်နာနဲ့အမှတ်30ဒေါက်တာမြတ်ညာနာဆိုရန်ကုန်တိုင်းဒေသကြီးမေဆန်နာနဲ့အမှတ်3ဒေါ်နော်လှလှဆိုရန်ကုန်တိုင်းဒေသကြီးမေဆန်နာနဲ့အမှတ်30ဦးကျော်ထွေးရန်ကုန်တိုင်းဒေသကြီးမေဆန်နာနဲ့အမှတ်10ဦးကျော်နီနိုင်ရှမ်းပြည်နယ်မေဆန်နာနဲ့အမှတ်12ဦးဆိုင်ထွန်းအောင်ရှမ်းပြည်နယ်မေဆန်နာနဲ့အမှတ်2ဒေါ်မတ်မတ်လေးရှမ်းပြည်နယ်မေဆန်နာနဲ့အမှတ်10ဦးညီစိန်ရှမ်းပြည်နယ်မေဆန်နာနဲ့အမှတ်9ဒေါ်မေတန်းတွေ့အေရဝတီတိုင်းဒေသကြီးမေဆန်နာနဲ့အမှတ်17ပုံမူးကြီးထိန်လင်းတက်မတော်သားအမျိုးသားလှတ်တော်ကိုယ်စားလှယ်နဲ့ပုံမူးကြီးတင်လင်းဦးတက်မတော်သားအမျိုးသားလှတ်တော်ကိုယ်စားလှယ်တို့ဖြစ်ပါတယ်ရခိုင်ကခွင့်ပန်ကြသဖြင့်လွှတ်တော်ကခွင့်ပြုထားသူ29ဦးရှိပြီးယနေ့ခွင့်ပန်ကြသူ66ဦးဖြစ်တဲ့အတွက်စုစုပေါင်းခွင့်ပန်ကြသူ93ဦးဖြစ်ပါတယ်။ခွင့်မဲ့ပြက်ကွက်သူမရှိပါကြောင်းနဲ့ယနေ့ခွင့်ပန်ကြတဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်66ဦးအားခွင့်အဖြစ်သတ်မှတ်ခွင့်ပြုပေးနိုင်ပါရန်လေးစားစွာတင်ပြအပ်ပါတယ်ရှင်။ခွင့်ပန်ကြသူအားလုံးကိုခွင့်ပြုပါတယ်။လွှတ်တော်ကိုယ်စားလှယ်များခင်ဗျာဒုတိယကြိမ်ပြည်ထောင်စုလွှတ်တော်စတ္ထမပုံမှန်အစည်းအဝေး17မြောက်နေ့ကိုတရားခွင့်ရှိတဲ့လွှတ်တော်ကိုယ်စားလှယ်659ဦးယခင်ကခွင့်ပြုထားသူ29ဦးယနေ့ခွင့်ပန်ကြ၍ခွင့်ပြုထားသူ66ဦးဖြစ်တဲ့အတွက်ခွင့်ပြုထားသူစုစုပေါင်း93ဦးဖြစ်ပြီးခွင့်မဲ့ပြက်ကွက်သူမရှိပါလွှတ်တော်ကိုယ်စားလှယ်များအစည်းအဝေးတရားမှုအခြေအနေတင်ပြချက်ကိုအတည်ပြုရန်လွှတ်တော်ကသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာပြည်တော်စုလွှတ်တော်ကသဘောတူတဲ့အတွက်ပြည်တော်စုလွတ်တော်ဆိုင်ရာနီးဥရီလေးနီးဥရီခွဲခခွေရလွတ်တော်ကိုယ်စားလှယ်များအစည်းအဝေးတရားမှုအခြေအနေကိုအတည်ပြုမှတ်တမ်းတင်ကြောင်းကြေညာပါရယ်အစည်းအဝေး၅ဖြစ်ပါတယ်လွတ်တော်ကိုယ်စားလှယ်များခင်ဗျာမြန်မာနိုင်ငံကုမ္ပဏီများဥရီချမ်းကိုအမျိုးသားလွတ်တော်မှာစတင်ဆွေးနွေးခဲ့ပြီးပြည်စင်အတည်ပြုချက်များဖြင့်ပြည်သူလွတ်တော်သို့ပေးပို့ခဲ့ရာပြည်စင်ချက်များဖြင့်အမျိုးသားလွှတ်တော်သို့ပြန်လည်ပေးပို့ခဲ့ပါတယ်အမျိုးသားလွှတ်တော်ကပြည်သူလွှတ်တော်ရဲ့ပြင်ဆင်ချက်များအတိုင်းသဘောတူတဲ့အတွက်လွှတ်တော်နှစ်ရက်သဘောတူညီတဲ့ဥပဒေချမ်းဖြင့် 22 ရက်17လ 2019 ရက်တွင်ပြည်တော်စုလွှတ်တော်သို့ပေးပို့ထားပါတယ်ရင်းဥပဒေချမ်းကိုနိုင်ငံတော်တရမလက်မှတ်ရေးထိုးထုတ်ပြန်နိုင်မှုအတွက်ပေးပို့သွားမှာဖြစ်ကြောင်းနဲ့ပြည်တော်စုလွှတ်တော်ဆိုင်ရာနီးဥပဒေ87အရပြည်တော်စုလွှတ်တော်ကအတည်ပြုသည်ဟုမှတ်ယူ၍မှတ်တမ်းတင်ကြောင်းကြေညာပါရယ်အစီအစဉ်6ဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာအိန္ဒိယသမုဒ္ဒရာကမ်းခြေနိုင်ငံများအဖွဲ့သို့မြန်မာနိုင်ငံမှအဖွဲ့ဝင်ဖြစ်ဝင်ရောက်ရေးကိစ္စနှင့်ဆက်လျင်ပြီး16ရက်17လ2019ရက်ကကျင်းပပြုလုပ်တဲ့ပြည်တော်စုလွှတ်တော်စည်းဝေးမှာသက်ဆိုင်ရာပြည်တော်စုဆင့်အဖွဲ့စည်းဝင်ကလွှတ်တော်သို့ရှင်းလင်းတင်ပြခဲ့ပြီးဖြစ်ပါတယ်ထပ်ပါကိစ္စနဲ့ဆက်လင်းပြီးဆွေးနွေးဖို့အမည်စင်းပေးထားတဲ့လွှတ်တော်ကိုယ်စားလှယ်၄ဦးရှိပါတယ်။တူးချင်းနေနဲ့တတ်မှတ်ချင်း6မိနစ်တွင်ဆွေးနွေးဖို့ဖြစ်ပါတယ်။ဥစွာဥစော်သိန်းဝါခမမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်။လေးစားတဲ့နာဂကြီးပြည်သူ့လွှတ်တော်ဥက္ကဋ္ဌကြီးလွှတ်တော်ကိုယ်စားလှယ်များနဲ့ဝန်ကြီးများအားလုံးမဲ့မင်္ဂလာပါ။ဝါခမမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ကျွန်တော်ဥစော်သိန်းက
အိန္ဒိယသမုဒ္ဒရာကမ်းခြေနိုင်ငံများအဖွဲ့ IOR ကိုမြန်မာနိုင်ငံဝင်ရောက်ဖို့ထောက်ခံဆွေးနွေးမှာဖြစ်ပါတယ်လေးစားတဲ့နာယကကြီးခင်ဗျာလာချင်းကောင်းတဲ့ဒီ IOR အဖွဲ့ဟာ1998ခုမော်ရရှားနိုင်ငံမှာဝန်ကြီးဆင့်ဆွေးနွေးသဘောတူပြီးဒီသမုဒ္ဒရာကမ်းခြေနိုင်ငံနဲ့ပြည်ညံကိုရေးဆွဲနိုင်ခဲ့ပါတယ်မူလစတင်ဖွဲ့စည်းစဉ်ကနာမည်က Indian Ocean Rim Association Regional Cooperation IOR AGC ဖြစ်ပါတယ်2013ဩစတြေးလျနိုင်ငံမှာဝန်ကြီးစည်းဝေးကယခုနာမည်ကိုပြောင်းခဲ့တာဖြစ်ပါတယ်လာချင်းကောင်းတဲ့အဖွဲ့စည်းလို့ကျွန်တော်စောစောကကျွန်တော်ဆိုခဲ့တာဒီဖွဲ့စည်းလို့ဖွဲ့စည်းဖို့တွန်းအားပေးသူတွေမှာ Nelson Mandela လည်းပါခဲ့လို့ဖြစ်ပါတယ်1995ခု Rajiv Gandhi ထိမ့်မှတ်ဟောပြောပွဲမှာ Mandela ကအိန္ဒိယသမုဒ္ဒရာရဲ့သမိုင်းနဲ့ပထဝီရလှုံ့ဆော်မှုတွေကိုလူမှုစီးပွားရေးပူးတဲ့ဆောင်ရွက်မှုငြိမ်းချမ်းရေးအားထုတ်မှုသဘောတရားတွေအဖြစ်ချဲ့ထွင်ပြောင်းလဲဖို့လိုအပ်တယ်လို့ထောက်ပြခဲ့ပါတယ်ဒီလိုနဲ့အိန္ဒိယနဲ့တောင်အာဖရိကနိုင်ငံတွေဟာအော်စတြေးလျနဲ့မော်ရရှားအကူအညီနဲ့အိန္ဒိယသမုဒ္ဒရာကမ်းခြေနိုင်ငံတွေကိုကူစားပြုတဲ့တခုတည်းသောအဖွဲ့အစည်းဖြစ်ပေါ်လာပါတယ်လေးစားတဲ့နာယကကြီးခင်ဗျာအိန္ဒိယသမုဒ္ဒရာနိုင်ငံအဖွဲ့အစည်းနဲ့အာဆီယံတူညီတဲ့အချက်ကတော့ဘုံသဘောတူညီရမှလုပ်ငန်းကိုအကုန်ထည့်ဖော်နိုင်တာဖြစ်ပါတယ်ဝန်ကြီးများကောင်စီကအမြင့်ဆုံးအာဏာပိုင်ဖြစ်ပြီးနှစ်နှစ်တခါဥက္ကဋ္ဌနဲ့ဒုဥက္ကဋ္ဌရွေးချယ်ပါတယ်ဝန်ကြီးများကောင်စီအပြင်စီးပွားရေးဖိုရမ်ပညာရှင်များအဖွဲ့ကုန်သွယ်မြှုပ်နှံရေးလုပ်ငန်းနဲ့တို့ရှိပါတယ်လက်ရှိဥက္ကဋ္ဌကအင်ဒိုနီးရှားဖြစ်ပါတယ်ဖွဲ့စည်းပြီးအနည်း20လုံးလုံးထူးခြားလုံးဆောင်နိုင်တာမရှိပါဘူးဒီနှစ်ကြာမှဒီထိပ်သီးစီးဝေးကိုပထမဆုံးအကြိမ်ဂျကာတာမှာကျင်းပနိုင်တာဖြစ်ပါတယ်ဒီလိုကျင်းပနိုင်တာအဖွဲ့ကြီးရဲ့အချိုးအကွေလှည့်ပြောင်းလို့ပြောလို့ရပါတယ်ဒီ2019ထိပ်သီးစီးဝေးမှာဂျကာတာကောင်းကောက်ဂျကာတာသဘောတူညီချက်ကိုထုတ်ပြန်နိုင်ပါတယ်ဂျကာတာကောင်းကောက်ကအိန္ဒိယသမုဒ္ဒရာမှာငြိမ်းချမ်းရေးနဲ့တာယဝါပြောရေးမူပေါင်းတခုချနိုင်ပြီးအနာဂတ်မှာအကောင့်နဲ့ပေါ်ဖို့လက်တွေ့စီမံချက် IOR Action Plan 2017-2021 ကိုရေးဆွဲနိုင်မှာနိုင်ခဲ့ပါတယ်အကျန်းဖက်လုပ်ငန်းတွေကိုတိုက်ဖြတ်ဖို့သဘောတူညီချက်တခုလည်းရရှိခဲ့ပါတယ်။လေးစားတဲ့နာဂကြီးခင်ဗျာကျွန်တော်တို့ views ပြောရမယ့်အချက်ကတော့အိန္ဒိယသမုဒ္ဒရာရဲ့အလွန်ရေးပါမှုပဲဖြစ်ပါတယ်။တတိယအကြီးဆုံးဖြစ်တဲ့အိန္ဒိယသမုဒ္ဒရာဟာပစိဖိတ်သမုဒ္ဒရာ၊အလန်တိတ်သမုဒ္ဒရာတွေနဲ့ပူပြီးအရေးကြီးပါတယ်။သမုဒ္ဒရာတွေရဲ့မဟာဗျူဟာကိုလေ့လာတဲ့ဗိုလ်ချုပ် Alfred Mahana အိန္ဒိယသမုဒ္ဒရာကိုထိန်းချုပ်နိုင်တဲ့နိုင်ငံဟာနိုင်ငံတကာရေးရာမှာခေါင်းဆောင်သူဖြစ်လာမယ်။အိန္ဒိယသမုဒ္ဒရာကိုချုပ်ကိုင်သူဟာအရှောက်ကိုစိုးမိုးမယ်ကဘာကြီးရဲ့ကံကြမ္မာကိုဒီသမုဒ္ဒရာမှာဆုံးဖြတ်မယ်လို့ဆိုခဲ့ပါတယ်ကဘာဆွမ်းရင်တွေထုတ်လို့ရဖြစ်ပြီးတော့တဲဆောင်ပို့ဆောင်ရနေရာလည်းဖြစ်ပါလိမ့်မယ်ဒုတိယကဘာစစ်မတိုင်ခင်ကအိန္ဒိယသမုဒ္ဒရာရဲ့လုံခြုံရေးကိုဗြိတိရှ်ကတာဝန်ရှိပေမဲ့စစ်ပြီးမှအမေရိကန်ကတာဝန်ယူမယ်ပြောပြီးတော့တကယ်တမ်းတော့ကြာတော့ဂရုမစိုက်နိုင်ခဲ့ပါဘူးတာဝန်ခံမှုလက်ဟာနေတဲ့နေရာမှာအိန္ဒိယကပြည်တွင်းရေးကိုယူဆိုင်နေတဲ့အတွက်နေရာမရခဲ့ပါဘူး21ရာစုရောက်မှအိန္ဒိယသမုဒ္ဒရာရဲ့အရေးပါမှုကိုသဘောပေါက်ပြီးအိန္ဒိယနိုင်ငံအခိုင်အခန့်နေရာယူဖို့စူးစမ်းပေမဲ့နေရာကိုလူဦးနေပြီလို့ဆိုကြပါတယ်တရုတ်နိုင်ငံကကမ္ဘာဒုတိယအကြီးဆုံးစီးပွားရေးလည်းဖြစ်နေပြီးအရင်းမြစ်တွေနဲ့စိတ်ဓာတ်ခိုင်မာမှုလည်းရှိနေပြီဖြစ်တယ်တခြားကမ်းရိုးတန်းနိုင်ငံတွေရဲ့အခြေခံအဆောက်အအုံတွေနဲ့စီးပွားရေးဘဝကိုခေါင်းဆောင်မှုပေးဖို့အစဉ်လင်းဖြစ်နေတာကိုတွေ့ရပါတယ်တရုတ်ပြည်ရဲ့ One Belt One Road အစီအစဉ်ကလည်းအိန္ဒိယသမုဒ္ဒရာကိုဖြတ်သန်းသွားတာဖြစ်ပါတယ်တရုတ်ပြည်ရဲ့2013ကာကွယ်ရေးစက္ကူယူစရမ်းမှာနိုင်ငံရဲ့ရေကြောင်းအခွင့်အရေးနဲ့အကျိုးစီးပွားတရုတ်နိုင်ငံရဲ့ပင်လယ်ရေချအကျိုးစီးပွားကိုထိရောက်စွာကာကွယ်ဖို့ကာကွယ်ရေးအဖွဲ့အစည်းတွေကိုလိုတယ်လို့တည်လင်းဆိုပါတယ်။အိန္ဒိယကလည်း2029မှာစစ်ရေးရင်စစ်နှင်ရာပါတဲ့ရေတပ်တပ်ဖွဲ့ဖွဲ့စည်းမယ်လို့သိရပါတယ်။သူ့ရဲ့အရှိန်အမြောပေါ်လစီနဲ့အာဆီယံနိုင်ငံတွေနဲ့ဆက်ဆံရေးကောင်းအောင်ကြိုးစားနေပါတယ်။လေးစားတဲ့နိုင်ငံကြီးခင်ဗျာဒီကုန်းချုပ်အနေနဲ့မြန်မာနိုင်ငံလိုအိန္ဒိယသမုဒ္ဒရာနိုင်ငံတွေအနေနဲ့နိုင်ငံကြီးတွေအားပြိုင်မှုရှိတဲ့ဒီအဖွဲ့အစည်းမှာ strategic neutrality ကိုဗမ်လိုက်မဟာဗျူဟာကိုအောင်မြင်အောင်ကြိုးစားဖို့လိုပါတယ်လွတ်လပ်စွာရေကြောင်းသွားလာခွင့်နဲ့လွတ်လပ်စွာလေကြောင်းပြန်တန်းခွင့်ကိုရရှိဖို့ကြိုးစားပါတယ်ကြိုးစားသင့်ပါတယ်အာဆီယံလို identity တခုဖော်ထုတ်ပြီးတော့ပညာရေးအမှုပညာရေးနဲ့ယဉ်ကျေးမှုနှိမ့်တော်ပလဲပွဲတွေလုပ်ပြီးပြည်သူချင်းချင်းပုံမှုယဉ်ဒီကျွမ်းဝင်အောင်ကြိုးစားသင့်ပါကြောင်းချန်ပီယံနဲ့အဖွဲ့ကိုဝင်ရောက်သင်ကြောင်းထောက်ခံဆွေးနွေးလိုက်ရပါတယ်ဆက်လက်ပြီးဥဥလှစောမြောက်ဦးမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်။နာဂာကြီးနဲ့တကွအားလုံးကိုဖေးစားပါတယ်ကျွန်တော်ကမြောက်ဦးမြို့နယ်ကပါကျွန်တော်အနေနဲ့
မျက်မှောက်ကာလကျွန်တော်တို့ရဲ့ပထဝီနိုင်ငံရေးပြဿနာတွေအတွက်ဒီမိုကရေစီ transition ကာလမှာအမျိုးသားအကျိုးစီးပွားကိုဦးထိပ်ထားပြီးထောက်ခံဆွေးနွေးဖြစ်ဆွဆွေးနွေးတော့မှာရေပွေးအားဖြင့်တော့ထောက်ခံပါတယ် IOR ထဲမှာအော်စတြေးလျကနေဘင်္ဂလားပွန်လဲအာရေဘီယာပင်လဲအာဖရိကအရှေ့ပိုင်းကမ်းခြေနဲ့တောင်ဖက်ဆွေးအာဖရိကနိုင်ငံထိ20နိုင်ငံနဲ့ dialogue partner 9နိုင်ငံပါပါတယ်ဒေသဆိုင်ရာပူးပေါင်းဆောင်ရွက်မှုအတွက်ရေချောင်းလုံခြုံရေးကုန်သွယ်ရေးငါးဖန်ဟော့တယ်ခီးသောစေမူသိပ္ပံဤပညာကန္တာဆောင်အရေးပေးထားသလိုအမျိုးသမီးစီးပွားစွန့်ဆောင်ရည်မြန်မာမှုတောင်ပါရှိပါတယ်အာဆီယံထဲကအင်ဒိုနီးရှားမလေးရှားထိုင်းစင်ကာပူတို့ပါဝင်ပြီးပါဝင်ပေမဲ့အိန္ဒိယနဲ့တောင်အာဖရိကတို့ကကမကထလုပ်ပြီးဖွဲ့တဲ့အတွက်ကြောင့်ပါကစ္စတန်မပါပါဘူးနိုင်ငံပေါင်းစုံဖွဲ့တစ်ခုဝင်တဲ့ဆိုတာဟာနိုင်ငံတကာဆက်ဆံရေးမှာကိုယ့်ရဲ့ national identity ကိုဖော်ကျူးဖို့အမျိုးသားဥပဒေအမျိုးသားဂုဏ်သိက္ခာကိုဖော်ကျူးဖို့အမျိုးသားအကျိုးစီးပွားအတွက်အကျိုးရှိဖို့တစ်ခုခုရှိရပါမယ်အခု IOR ဟာဒီ၃ချက်လုံးတော့ညင်ညွတ်တဲ့အတွက်ဝင်ဖို့ထောက်ခံပါတယ်။စဉ်းစားပြင်ဆင်ကြရရှိတာကပထဝီနိုင်ငံရေးမှာအိန္ဒိယသမုဒ္ဒရာဟာအလွန်အရေးကြီးတယ်ဆိုတဲ့အချက်ပါပဲ။ကျွန်တော်တို့20ရာစုမှာ Pacific Rim ဟာနိုင်ငံရေးစီးရေးစီးပွားရေးအခရာကျပါတယ်။21ရာစုအစပိုင်းမှာအိန္ဒိယသမုဒ္ဒရာဟာမဟာကစားကွင်းကြီးဖြစ်လာပါတယ်။တရုတ်ရဲ့နှိုးထလာမှုနဲ့အတူသမုဒ္ဒရာနှင်း policy ကိုချခင်းလာပါတယ်။အိန္ဒိယသမုဒ္ဒရာဟာတရုတ်တို့ရဲ့အိမ်မဲကြီးဖြစ်ပါတယ်မဟာဗျူဟာနေမြေဖြစ်ပါတယ်ရခိုင်တဘာဝဓာတ်ငွေပိုင်လိုင်းရေနံပိုင်လိုင်းရေနဲ့တင်းဖို့စိတ်မဟာစစ်မှုစုံတွေဟာအစိပ်ပိုင်းတစ်ခုပါပဲမလကာရေလာကြောက်ကိုဖျက်ပြီးတော့အန်ဒီရဲ့များတဲ့မလုံခြုံတဲ့တိုင်ဝမ်ရေလာကြောက်ကိုမဖျက်ပဲမြမပီကိုခီးတူတို့ရောက်မဲ့အရှိအလေးဘက်ကရေနံတွေယူနန်နေတဲ့ကိုလွဲ့လွဲ့ကူကူရောက်ရှိသွားပါပြီကုပင်းကြောက်ဖြူမီးသားလဲဟာလဲမဟာဗျူဟာလက်မကြီးတစ်ခုပါပဲမရိတိုင်းစစ်ကရိုနဲ့ OBO ဟာအိန္ဒိယသမုဒ္ဒရာမှာပါရှိပါတယ်မိမိကိုကြော်တက်သွားမဲ့မိမိနဲ့အမြင်မတူတဲ့တရုတ်ကိုထိချုပ်ဖို့ဆိုတာအမေရိကရဲ့အိန္ဒိယသမုဒ္ဒရာတွင် policy ဖြစ်ပါတယ်အိန္ဒိယအတွက်အိန္ဒိယသမုဒ္ဒရာဟာမိခင်သမုဒ္ဒရာလို့မှတ်ယူထားပါတယ်ဂျောင်ပိတ်နေတဲ့အရှေ့မြောက်ပြည်နယ် Seven Sister အတွက်ပင်လယ်ထွက်ပေါက်တွေကိုစိတ်ကန်းစိတ်ကန်းမှာပေါ်လာပြီအိန္ဒိယအမေရိကတရုတ်တို့ရဲ့သုံးပွင့်ဆိုင် power ပြိုင်ပွဲကြီးဟာဘင်္ဂလားပင်လယ်အော်ထက်မှာအမှန်တကယ်ရှိနေပါပြီရခိုင်မှာစူပူအကြမ်းဖက်မှုတွေပေါ်လာပြီမငြိမ်းချမ်းတဲ့မိလောင်မျိုးဖြစ်တော့တယ်နိုင်ငံတကာစာမျက်နှာမှာအကြီးအကဲရုပ်ပုံတွေဖြစ်လာတယ်ဒီမိုကရေစီနိုင်ငံနုနုလေးကိုတစ်ချိန်ကမိတ်ဆွေလို့ထင်ထားတဲ့သူတွေကအမေးဖြတ်ဖို့ကြိုးစားလာတယ်စစ်ဖက်အရက်ဖက်ခေါင်းဆောင်တွေရဲ့ပုံရိပ်တွေကိုညှဉ်းနှောအောင်ပုံဖော်လာတယ်ဒီရဲ့နောက်ကွယ်မှာမော်ဆယ်ဟာဘသူလဲဆိုတာကိုနိုင်ငံတကာပညာရှင်တွေကစန့်စစ်ဝေဖန်နေကြပါတယ်ရခိုင်ပြည်မှာမြန်မာပြည်မှာဘင်္ဂလားပင်လယ်အော်မှာဘင်္ဂအိန္ဒိယသမုဒ္ဒရာမှာတရုတ်ဩဇာကိုထိန်းချုပ်ဖို့အတွက်ကြိုးစားတဲ့အခါမှာလူခွေရဲ့အောင်လံကိုလွှင့်ပြီးတော့အမေရိကရဲ့မဟာတိုက်ကွန်ကြီးတွေအင်ဖြူတော်ရဲ့တစ္ဆာကန်တွေဟာလှလပပကစားတော့ကြပါပြီလို့နိုင်ငံတကာကျွမ်းကျင်သူတွေကဒီနေ့ချိန်မှာထောက်ပြနေကြပါပြီအိန္ဒိယနဲ့တရုတ်ဟာအိန္ဒိယချင်းအားကြီးနိုင်ငံတွေဖြစ်ပါတယ်အမျိုးသားယဉ်ကျေးမှုကြီးတဲ့ကန္နဝင်နိုင်ငံတွေဖြစ်ပြီးတော့သူတို့ဟာရခိုင်ပြည်နာမှာကျွန်တော်တို့ဘက်ကမိတ်ဆွေတွေအဖြစ်ကုလသက္ကမကုလသမဂ္ဂမှာရပ်တည်ပေးခဲ့ကြပါတယ်IOR ထဲမှာအိန္ဒိယလိုအိန္ဒိယချင်းမိတ်ဆွေတွေပါတယ်လို့ရန်သူမိတ်ဆွေမသေးကွဲတဲ့ရန်ဝဲမြေရှားဘာသာချနိုင်ငံတွေလည်းပါပါတယ်ပထဝီနိုင်ငံရေးမှာအပြိုးသားအကျိုးစီးပွားကိုဥထိပ်ထားပြီးနိုင်ငံဂုံသိက္ခာကိုစော်ကားမခံအရှုပ်ရှာအာဏာကိုထိပတ်မခံဘူးဆိုတာဟာ real politics ပါပဲဘယ်နိုင်ငံတစ်ပိုင်းမှမဆို liberal democracy နဲ့လူခွင့်ရအမျိုးသားအကျိုးစီးပွားရဲ့လက်ောက်ခံပြဿနာဖြစ်ပါတယ်အဲ့တော့အပြန်အလှန်လေးစားဖို့နှစ်ဦးနှစ်ဖက်အကျိုးရှိဖို့ဝိဝိသဘောတရားနဲ့အညီမိတ်ဆွေတစ်တွေရှာဖို့အမျိုးသားမူဝါဒအခြေခံနဲ့ပြတ်သားတဲ့နိုင်ငံရေးမူဝါဒတွေကိုမူဝါဒပိုင်းဆိုင်မှာရည်တည်ချက်ပြတ်သားပြီးနှိပြူဟာမှာပျော့ပေါက်ဖို့လိုအပ်ပါတယ်နိုင်ငံရေးခင်ဗျာကျွန်တော်တို့နိုင်ငံဟာဒီမိုကရေစီ transition မှာဂုံသိက္ခာရှိရှိနဲ့ကိုတူးကိုရှင်တဲ့နိုင်ငံတစ်ခုဖြစ်ဖို့ကြိုးစားရုန်းကန်နေတဲ့အချိန်ကာလမျိုးမှာအင်ဖြူရောကိုမော့ချီရဘာကင်ဟန်ကိုငေးရတိန်အမင်ကိုမျက်စပစ်ပြရ OIC ကိုစိုးရင်ရဂျပန်ကိုကျေးဇူးကျင်ရတဲ့အဖြစ်မျိုးမကြုံရအောင်ကျွန်တော်တို့ဟာအမျိုးသားရေးစိတ်တဲ့ညီညီညွတ်ညွတ်နဲ့ပူးပေါင်းဆောင်ရွက်ဖို့လိုနေပါပြီအဲ့ဒါကြောင့်မိတ်ဆွေတဲ့အကျိုးစီးပွားအသစ်တွေကိုဆောင်ကြည့်ပေးနိုင်မဲ့ IOR ဝင်ရေးကိုထောက်ခံပါကြောင်းဆွေးနွေးလိုက်ပါတယ်အားလုံးကိုလေးစားပါဒုတိယဗိုလ်မှူးကြီးကျော်ထွန်းတက်မတော်သားပြည်သူ့လွှတ်တော်ကိုယ်စားလှယ်ဆွေးနွေးဖို့ဖြစ်ပါတယ်မင်္ဂလာပါခင်ဗျကျွန်တ
ကျွန်တော်ကတော့တမတော်သာပြည်သူ့တော်ကိုယ်စားလှယ်ဒုတိယဗဟုမှုကြီးကျော်ထွန်းဖြစ်ပါတယ်။နိုင်ငံတော်တမတော်ထံမှာပေးပို့ထားတဲ့အိန္ဒိယသမုဒ္ဒရာကမ်းခြေနိုင်ငံများအဖွဲ့သို့ဒီမှာနိုင်ငံမှာအဖွဲ့ဝင်ဖြစ်ဝင်ရောက်ရေးကိစ္စနဲ့ပတ်သက်ပြီးထောက်ခံဆွေးနွေးတာမှာဖြစ်ပါတယ်။ပေါ်ပွဲဒုံးမြုပ်ကွင်းပြပါရန်ခွင့်ကြောင်းကားရပါတယ်။နာဂရိခ်များအိန္ဒိယသမုဒ္ဒရာကမ်
ရှာလို့ပြင် OIC အဖွဲ့ဝင်နိုင်ငံတချို့လည်းပါဝင်နေကြောင်းတွေ့ရှိရပါတယ်။နိုင်ငံကြီးခင်ဗျာ IOI အဖွဲ့ရဲ့ရွေကျက်တွေကတော့တင်ပြပါတိုင်းဖြစ်ပါတယ်။အဲ့ဒီအချက်တွေဟာမြန်မာနိုင်ငံရဲ့လယ်ရောညီတေရှိတဲ့အချက်တွေဖြစ်ကြောင်းတွေ့ရှိရပါတယ်။ဒါကြောင့်ဒီနယ်ပယ်များမှာမြန်မာနိုင်ငံရဲ့ပူးပေါင်းဆောင်ရွက်မှုကျေပြန့်လာမှာဖြစ်ပါတယ်။ IOI အဖွဲ့စည်းရဲ့အဓိကဦးစားပေးလုပ်ငန်းတွေကတော့တင်ပြပါတိုင်းဖြစ်ပါတယ်။ဒါကြောင့်အဆိုပါဦးစားပေးလုပ်ငန်းတွေကိုကောင်းစွာအသုံးချနိုင်ပြီဆိုပါက မြန်မာနိုင်ငံအတွက်စီးပွားရရသော်လည်းကောင်းနိုင်ငံရရသော်လည်းကောင်းအကျိုးဖြစ်တွန်းလာနိုင်မှာကိုသိရှိရပါတယ်။အလားတူ IOI အဖွဲ့သို့ဝင်ရောက်ပါကတင်ပြပါတိုင်းအကျိုးကျေးဇူးများရရှိနိုင်မှာဖြစ်ပါတယ်။အဆိုပါအကျိုးကျေးဇူးတွေကိုခံစားရမယ်ဆိုရင်မြန်မာနိုင်ငံရဲ့လက်ရှိဖြစ်ပေါ်နေတဲ့ပြဿနာတချို့ကိုဒီအဖွဲ့ထဲမှာပါဝင်နေတဲ့ OIC နိုင်ငံများအနေနဲ့နားလည်သဘောပေါက်စေဖို့ထိတွေ့ဆောင်ရွက်နိုင်မှာဖြစ်ပါတယ်။IOI အဖွဲ့ရဲ့ပူးပေါင်းဆောင်ရွက်မှုအစီအစဉ်များတွင်ပူးပေါင်းပါဝင်ခြင်းဖြင့် ဒီကြောင်းဆိုင်ရာလုံခြုံရေးအပါအဝင်စီးပွားရေးဆိုင်ရာဆက်ဆံမှုများတိုးတက်လာပြီးဒေသအတွင်းပြည်သူများနှင့်လွတ်လပ်စွာအပြန်အလှန်ကူးလူဆက်ဆံမှုပုံမှန်များပြားလာနိုင်ကြောင်းတွေ့ရှိရပါတယ်။ပင်လယ်တမျှမှုလက်နက်မှောင်ခိုတည်ဆောင်ရောင်းဝယ်မှုအကြမ်းဖက်မှုလူကုန်ကူးမှုလူအုပ်စုများပုံမှန်ပုံမှန်မဟုတ်သောရွှေ့ပြောင်းသွားလာမှုငွေရစီပွားကုန်ကူးမှုရေနံရိုးဖိမှုကဲ့သို့သောသဘာဝပတ်ဝန်းကျင်ည
ော်ပါစေခြင်းဒေသတွင်းစီးပွားရေးတိုးတက်မှုနှုန်းဟန်ချက်ညီစေခြင်းအခွန်အခောက်များပုံမှုရရှိလာစေနိုင်ခြင်းဤပညာပိုင်းတက်ပညာပိုင်းဆိုင်ရာပုံမှုသိရှိနားလည်တက်ကြွလာစေနိုင်ခြင်းစတဲ့အကျိုးကျေးဇူးများလည်းရရှိနိုင်ပါတယ်ကျွန်တော်တို့မြန်မာနိုင်ငံဟာပင်လယ်ကမ်းရိုးရှိ1385မှန်ရှိပြီးကျယ်ဝန်းတဲ့ပင်လယ်ပြင်ကိုပိုင်ဆိုင်ပါတယ်ရေနံနဲ့သဘာဝဓာတ်ငွေ့တိုင်းများရေထွက်ပစ္စည်းများထိုးယူနိုင်တဲ့အတွက်စီးပွားရေးအရဖွံ့ဖြိုးတိုးတက်ဖို့အခွင့်အလမ်းအများကြီးရှိနေပါတယ်အိန္ဒိယတို့မျိုးဒေသထဲမှာရှိတဲ့ကမ္ဘာကုန်သွယ်ရေးဆက်သွယ်ရေးလမ်းကြောင်းများနဲ့နီးကပ်ပြီးလွယ်လင်းတကူဝင်ရောက်နိုင်လို့အချက်အချာကြပါတယ်စစ်တွေနဲ့ကြောက်ပြူစိတ်ကဟာတရုတ်နိုင်ငံနဲ့အရှိမျော်ဘာသာကျင်းသုံးလာတဲ့အိန္ဒိယနိုင်ငံတို့အတွက်တည်နေရာရအချက်အချာကြပါတယ်အိန္ဒိယနိုင်ငံအတွက်ဘာဝတန်ကများတင်ပို့ရာစင်ကာများဖြစ်လာနိုင်လို့တရုတ်နိုင်ငံရဲ့မဟာပိုလမစီမံကိန်းထဲမှာအပါအဝင်ဖြစ်တဲ့ပင်လယ်ရေကြောင်းပိုလမစီမံကိန်းအတွက်အဓိကပင်လယ်ထွက်ပေါက်နေရာလည်းဖြစ်ပါတယ်မဟာမဲခေါင်စီမံကိန်းမှာလည်းတနင်္သာရီကမ်းရိုးတန်းမှာရှိတဲ့ရေနဲ့စိတ်ကများမှာတဆင့်ဗီယက်နမ်ဒါနန်စိတ်ကမ်းအထိရောက်မှာဖြစ်လို့မြန်မာပြည်နယ်ပြည်နယ်မှာကုန်သွယ်ရေကြောင်းရေများရဲ့တောလာမှုပုံမိုလ်ရှုပ်ထွေးလာမှာဖြစ်ပါတယ်။ဒါကြောင့်ပင်လယ်ရေကြောင်းဆိုင်ရာလုံခြုံရေးနဲ့အခြားဖြစ်ပေါ်လာနိုင်တဲ့အချက်များကိုသတိထားစောင့်ကြည့်ကာကွယ်ဖို့တော့လိုအပ်မှာဖြစ်ပါတယ်။ဒါကြောင့်ရေးပေါ်ကယ်ဆယ်ရေးသင်္ဘောများပင်လယ်ပြင်မိသက်သင်္ဘောများစသည့်အထောက်အကူပြုအစီအများဖြည့်ဆည်းထားနိုင်ရေးကြိုတင်စီမံဆောင်ရွက်ထားသင့်ပါတယ်။အိန္ဒိယသမုဒ္ဒရာဟာကမ္ဘာသမုဒ္ဒရာများစုစုပေါင်းဧရိယာရဲ့20ရာခိုင်နှုန်းခန့်ရှိပါတယ်။အိန္ဒိယသမုဒ္ဒရာအတွင်းမှာတနည်းကိုကုန်သွယ်ရေးရင်တသိန်းကျော်ခန့်ဖြတ်တန်းသွားလာခြင်းကမ္ဘာလောင်စာဆီသယ်ယူပို့ဆောင်ခြင်းရဲ့80ရာခိုင်နှုန်းဟာအိန္ဒိယသမုဒ္ဒရာကိုအဓိကအားထားဖြတ်တန်းသုံးပြုနေခြင်းဖြစ်ကြောင်းတွေ့ရှိရပါတယ်။ဒါကြောင့်ရေကြောင်းဖြင့်သယ်ယူပို့ဆောင်ရေးဟာတိုးတက်နေတဲ့အတွက်ကျွန်တော်တို့အတွက်အကျိုးကျေးဇူးများစွာရနိုင်ပါတယ်။ဆေးရှားနိုင်ငံနဲ့သတိလင်ကနိုင်ငံတို့ကလည်းအိန္ဒိယသမုဒ္ဒရာကမ်းခြေအတွင်း2020ခုနှစ်မှာကမ္ဘာလက်ခီးသွား189သန်းရရှိရေးအတွက်တွန်းအားပေးကြိုးပမ်းနေတဲ့အတွက်ကမ္ဘာလက်ခီးသွားလုပ်ငန်းလည်းပုံမိုတိုးတက်လာမှာဖြစ်ပါတယ်။ဆန္ဒရိက္ခာအပိုင်းမှာကမ္ဘာကျူနာငါးတွေရဲ့လေးပုံတပုံလောက်ဟာအိန္ဒိယသမုဒ္ဒရာတင်းမှာရှိနေတဲ့အတွက်ငါးလုပ်ငန်းကြီးထွားလာဖို့ရှိနေပါတယ်။အဖွဲ့ဝင်နိုင်ငံများအနေနဲ့လည်း conference များ workshop များ seminar များ program များဖြင့်ရေကြောင်းဆိုင်ရာလုံခြုံရေးအကြံပေးတက်ဖြတ်ရေးဒေသနိုင်ငံများဖွံ့ဖြိုးရေးဖြစ်တဲ့ဗန်လုပ်ငန်းငါးဖန်းတက်ပညာများခေတ်မီရေးတို့ကိုဆောင်ရွက်နေတာဖြစ်တဲ့အတွက်မြန်မာနိုင်ငံအနေနဲ့ IOA အဖွဲ့နဲ့ပတ်သက်တဲ့ဆက်ဆက်လုပ်ငန်းတွေဆောင်ရွက်လုပ်ကံရအောင်မှာဖြစ်ပါတယ်။ဒီလေဒေသမှာရှိတဲ့အမျိုးသမီးများအတွက်လူသားချင်းမြင့်များဖွံ့ဖြိုးတိုးတက်စေဖို့လက်ကျင့်ပေးခြင်းပညာရေးအဆင့်မြင့်တင်မှုအစီအစဉ်များပြုလုပ်ပေးခြင်းတို့ဆောင်ရွက်လက်ရှိကြောင်းတွေ့ရှိရပါတယ်။နာယကကြီးခင်ဗျာယခုလက်ရှိ IOA အဖွဲ့အား1995ခုနှစ်ကတည်းကစတင်လှုပ်ရှားခဲ့တာဖြစ်ပြီးအနည်း20ကျော်တက်တန်းရှိနေပြီဖြစ်ပါတယ်။လက်ရှိအတွင်းရေးမှူးချုပ်အဖြစ်အိန္ဒိယနိုင်ငံမှ Mr. KB Vagirek ကဆောင်ရွက်လက်ရှိပါတယ်။အဖွဲ့ဝင်ဖြစ်လာပါကနှစ်စဉ်ထည့်ဝင်ခြင်းအမေရိကန်ဒေါ်လာ $24,000ထည့်ဝင်ရမှာဖြစ်ပြီးရင်းအဖွဲ့မှပုံမှန်ကျင်းပတဲ့ဝန်ကြီးအဆင့်အစည်းအဝေးများနဲ့ထိပ်သီးအဆင့်အစည်းအဝေးများမှာပါဝင်တက်ရောက်ရန်တာဝန်ရှိလာမှာဖြစ်တဲ့အတွက်နိုင်ငံတကာနဲ့ထိတွေ့ဆက်ဆံရမှုများများပြားလာမှာဖြစ်လို့မိမိတို့ရဲ့ဝန်ထမ်းအပါအဝင်လူဆောင်အရေးမြင့်များကိုဆက်ဆံရကဏ္ဍများလိုက်
ရေးသွေးမြင့်တင်မှုပြင်ဆင်မှုအခြေမှုများပြုလုပ်ထားတဲ့ကြောင်းကြံပြုလိုပါတယ်တို့ဖြစ်ပါ၍မြန်မာနိုင်ငံအနေနဲ့အိန္ဒိယသမုဒ္ဒရာကမ်းခြေနိုင်ငံများအဖွဲ့တို့အဖွဲ့ဝင်အဖြစ်ဝင်ရောက်တဲ့ပါကြောင်းထောက်ခံဆွေးနွေးလိုက်ရပါတယ်အားလုံးကျေးဇူးတင်ပါတယ်ဦးအောင်တိုက်စိတ်ဖြူမဲဆန္ဒနဲ့ဆွေးနွေးဖို့ဖြစ်ပါတယ်ဤသာရပါသောပြည်တော်စုလွတ်တော်နိုင်ငံကြီးဤသူလွတ်တော်ဥက္ကဋ္ဌနဲ့ပြည်တော်စုအဆင့်ရှိပုဂ္ဂိုလ်များရောင်စုလွတ်တော်ကိုယ်စားလှယ်များမင်္ဂလာပါခင်ဗျာကျွန်တော်ကတော့မကွေးတိုင်းဒေသကြီးစိတ်ဖြူမဲဆန္ဒနဲ့မှပြည်သူလွတ်တော်ကိုယ်စားလှယ်ဦးအောင်တိုက်ဖြစ်ပါတယ်ဤသာရပါသောနိုင်ငံကြီးခင်ဗျာကျွန်တော်ဆွေးနွေးသွားမှာကတော့အိန္ဒိယသဘောကြာကမ်းခြေနိုင်ငံများအဖွဲ့ Indian Ocean Ram Association IORA တို့မြန်မာနိုင်ငံမှာအဖွဲ့ဝင်အဖြစ်ဝင်ရောက်နိုင်ရေးနှင့်ပတ်သက်ပြီးတော့နိုင်ငံတော်သမ္မတရုပ်ရှင်2019ရဲ့ကျွဲပါစာမှတ်3/3မြင်းဆောင်တိအရာထောက်ခံဆွေးနွေးသွားမှာဖြစ်ပါတယ်အိန္ဒိယသမုဒ္ဒရာကမ်းခြေနိုင်ငံမှာ23နိုင်ငံရှိပါတယ်IORA အဖွဲ့ဟာဒေသတွင်းအဖွဲ့အစည်းဖြစ်ပြီးမြန်မာနိုင်ငံနဲ့ဘော်ဒါတိုက်နိုင်ငံကလွှဲပြီးတော့အဖွဲ့ဝင်နိုင်ငံပေါင်း21နိုင်ငံရှိပါတယ်။အိန္ဒိယနိုင်ငံနဲ့ထိစပ်နေတဲ့နိုင်ငံများအားလုံးရဲ့ကုန်စည်များတည်ပို့ဆောင်ရေးလုံခြုံမှုရှိရေးတဘာဝဘေးဒဏ်အန္တရာယ်ကြိုတင်ကာကွယ်ထားရှိရေးဒေသတွင်းနိုင်ငံများ၏စင်ရဲမွေးတည်မှုကိုလျော့ချနိုင်ခြင်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတို့ကိုရှေ့ရှုပြီးအဓိကပူးပေါင်းဆောင်ရွက်နေတဲ့အဖွဲ့ကြီးဖြစ်ပါတယ်ရင်းအဖွဲ့ကိုကောင်းစွာတုံးချနိုင်မယ်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံ၏ဖွံ့ဖြိုးတိုးတက်ရေးကိုပေါ်ဆောင်နိုင်ရေးအတွက်၎င်းနိုင်ငံရေးစီးပွားရေးအရာ၎င်းညာစွာအကျိုးရှိစေမှာဖြစ်ပါတယ်အိန္ဒိယသမုဒ္ဒရာကမ်းခြေရှိတဲ့မြန်မာနိုင်ငံအပါအဝင်အာဆီယံအဖွဲ့ဝင်9နိုင်ငံအနက်စင်ကာပူထိုင်းမလေးရှားနဲ့အင်ဒိုနီးရှားတို့မှာ IORA အဖွဲ့ကိုဝင်ရောက်ထားပြီးဖြစ်ပါတယ်ရန်တဲ့နိုင်ငံဖြစ်တဲ့မော်ဒတိုက်နိုင်ငံကလည်းအဖွဲ့ဝင်အဖြစ်ပါဝင်ဖို့လျှောက်ထားပြီးဒီဖြစ်ကြောင်းသိရှိရပါတယ်မြန်မာနိုင်ငံနေနဲ့ IORA အဖွဲ့သို့ဝင်ရောက်ရန်စိတ်ဝင်စားမှုရှိကြောင်း2019ခုနှစ်မတ်လ5ရက်နေ့မှ9ရက်နေ့အထိအင်ဒိုနီးရှားနိုင်ငံဂျာကာတာမြို့မှာကျင်းပခဲ့တဲ့ပထမအကြိမ် IORA အဖွဲ့ဝင်နိုင်ငံခေါင်းဆောင်များရဲ့ထိပ်သီးအစည်းအဝေးသို့နိုင်ငံတော်အတိုင်းအမံပုဂ္ဂိုလ်ဤအထူးကိုယ်စားလှယ်တက်ရောက်ပြီးတော့ဆွေးနွေးပြောကြားခဲ့ပါတယ်မြန်မာနိုင်ငံကလွတ်လပ်၍တက်ကြွတဲ့နိုင်ငံသားရေးမူဝါဒကျင့်သုံးနေတာနဲ့အညီကမ္ဘာနိုင်ငံများအားလုံးရဲ့ချစ်ကြည်ရင်းနှီးမှုကိုတိုးမြင့်ရန်အတွက်၎င်းဒေသတွင်းနိုင်ငံများအဖွဲ့အစည်းများအားလုံးတက်ကြွစွာပါဝင်ဆောင်ရွက်မှုကို၎င်းကြိုးပမ်းဆောင်ရွက်ပြီးနိုင်ငံသားရေးမူဝါဒကိုဖော်ဆောင်လျက်ရှိပါတယ်မြန်မာနိုင်ငံမှအိန္ဒိယသမုဒ္ဒရာကမ်းခြေနိုင်ငံများအဖွဲ့သို့အဖွဲ့ဝင်အဖြစ်ဝင်ရောက်မည်ဆိုရင်ထမ်းဆောင်ရမည်တာဝန်များလည်းရှိပါတယ်ဒီတာဝန်ကတော့နှစ်စဉ်ထဲဝင်ကြေးအဖြစ်ကျွန်တော်အမေရိကန်ဒေါ်လာ2,400ကိုထဲဝင်ရလိုပါတယ်ရင်းအဖွဲ့မှာပုံမှန်ကျင်းပတဲ့ဝင်ကြီးအဆင့်အစည်းအဝေးများနဲ့ရမန်ရန်ကကျင်းပတဲ့ထိပ်သီးအစည်းအဝေးများကိုဖက်ဆက်အစည်းအဝေးများရွှေနေဘက်နိုင်ငံများနဲ့ရွှေနေဘက်အစည်းအဝေးများကိုပါဝင်တက်ရောက်ဖို့လဲတာဝန်ရှိလာမှာဖြစ်ပါတယ်လေးစားပါသောနိုင်ငံကြီးခင်ဗျာ IORA အဖွဲ့နဲ့ပတ်သက်ပြီးတော့ရည်ရွယ်ချက်တွေရှိပါတယ်ရည်ရည်တိကတော့ရေရှည်တည်တန်းသောတိုးတက်မှုဟန်ချက်ညီများသောဖွံ့ဖြိုးတိုးတက်မှုတို့ကိုပေါ်ဆောင်ရန်ရေချောင်းသွားလာမှုဘေးကင်းစေရေးနှင့်လုံခြုံရေးသဘာဝဘေးအန္တရာယ်ကာကွယ်ရေးလျှော့ချရေးကုန်သွယ်မှုနှင့်ရင်းနှီးမြှုပ်နှံမှုဝယ်ကူချောမွေ့စေရေးငါးပန်းလုပ်ငန်းနှင့်စီမံခန့်ခွဲရေးပညာရေးသိပ္ပံနည်းပညာပူးပေါင်းဆောင်ရွက်ရေးစတဲ့ကဏ္ဍတွေကိုဦးစားပေးလုပ်ငန်းအဖြစ်သတ်မှတ်ပြီးပူးပေါင်းဆောင်ရွက်သွားကြရန်ဖြစ်ပါတယ်မြန်မာနိုင်ငံအနေဖြင့်ဒေသဆိုင်ရာအဖွဲ့အစည်းဖြစ်တဲ့ IORA တို့အဖွဲ့ဝင်ဖြစ်ဝင်ရောက်ချင်းဖြင့်ရရှိနိုင်မယ့်အကျိုးကတော့ရေချောင်းလုံခြုံရေးသဘာဝဘေးဒဏ်အန္တရာယ်ကာကွယ်လျှော့ချရေးပုံသွယ်မှုမြင့်တင်ရေးလုပ်ငန်းများမှာကိုယ့်ရဲ့ဤပညာနဲ့ဗန္ဓာရေးအကူအညီများရယူပြီးတော့မိမိနိုင်ငံရဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုမြင့်တင်ရေးတွေမှာများစွာအထောက်အကူဖြစ်နိုင်ပါတယ်စီးပွားရေးဘက်မှလည်းအကျိုးအမြတ်ရရှိမျိုးမျောမှန်းထားနိုင်ပါတယ်လေးစားရပါသောပြည်တော်စုတော်နိုင်ငံကြီးခင်ဗျာညီကုံကျုပ်အဖင့်အိန္ဒိယသမုဒ္ဒရာကမ်းခြေနိုင်ငံများအဖွဲ့ IORA တို့မြန်မာနိုင်ငံမှပါဝင်ခြင်းအဖင့်စီးပွားရေးလုံခြုံရေးဆိုင်ရာပူးပေါင်းဆောင်ရွက်မှုများချစ်ကြည်ရေးနှင့်ပူးပေါင်းဆောင်ရွက်ရေးတို့ကိုမြင့်တင်သွားနိုင်မှာဖြစ်ပါတယ်ဤပညာတက်ပညာအရင်းအနှီးများဖိတ်ခေါ်နိုင်ရေးတို့ကိုတိုးချဲ့ဆောင်ရွက်သွားမှာဖြစ်တဲ့အတွက်ဤတော်စုလွတ်တော်မှသဘောတူညီပေးပါရန်
top country anybody. Season couldn't be better. Lord Douglas, I'm here. Sunny Jamian Ball. That's why I belong to Saint Percy Winger. Janley, Shinley, and Shiga, Shinley, Sunny Boop, your body. Lisa Bado, Pilulu Donaga Gine, Pilonzu Lodoko, the Lamia Kamia, Janora, Nanganya, Itanama, Dutia Wunji, Ujordim, Pibare, Janoru, Itana, so beautare, India, the Modia Ganyan, Nangamia, Ayo Ariru, Yamananga, Poiwing, Wayo, Yenepa, the video, Pilulu Doko, the Lamia, the Naukan, the Mayan, Juju Miao, the Chayazu, the Napu, Bido, Tele Wins. ထောက်ခံထဲရဲဝင်ဆွေးနွေးပြီးတော့ထောက်ခံပြောကြားသွားရတဲ့အတွက်များစွာကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ဒီအိုအာရီအဖွဲ့ကိုဖွဲ့စည်းခဲ့တာဒီနှစ်ဆိုရင်နှစ်20တင်းတင်းပြည့်ခဲ့ပြီဖြစ်ပါတယ်ဒီအဖွဲ့အစည်းမှာဒါကကန်းကြီးမှာရှိတဲ့နိုင်ငံ23နိုင်ငံနဲ့မှာကျွန်တော်တို့မြန်မာနဲ့မော်လ်ဒီတာလျင်ဖွဲ့ရှင်မပါရသေးတဲ့အနေထားမျိုးမှာကျွန်တော်တို့အနေနဲ့မြန်မာနိုင်ငံဟာက
ြင်းအဖြစ်ကျွန်တော်တို့နိုင်ငံဟာများစွာအကျိုးကျေးဇူးရှိစေမှာဖြစ်ပါတယ်လွှတ်တော်ကိုယ်တိုင်များတင်ပြသွားကြတဲ့အတိုင်းအိန္ဒိယသမုဒ္ဒရာဟာကမ္ဘာရဲ့တတိယအကြီးဆုံးသမုဒ္ဒရာဖြစ်ပါတယ်နောက်အဲ့ရက်ဝန်းဒေသမှာလူဦးရေအားဖြင့်လည်း 2.8 ဘီလီယံကနေတင်းမီတင်းနေထိုင်လာလျက်ရှိကြပြီးတော့ကမ္ဘာကုန်သည်ကုသန်းရောင်းဝယ်မှုရဲ့၃ဘုံ၃ဘုံနဲ့ကမ္ဘာလောင်စာစွမ်းအင်တင်ပို့မှုရဲ့၃ဘုံ၂ဘုံဟာ၎င်းရေပြင်အတွက်မှာနစ်စင်ဖြတ်သန်းလျက်ရှိကြတဲ့အတွက်အပြည်ပြည်ဆိုင်ရာကုန်သွယ်ရေးနဲ့စီးပွားရေးတဲ့အမတန်အရေးကြီးတဲ့လမ်းကြောင်းတစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီလိုအဖွဲ့အစည်းမျိုးကိုကျွန်တော်တို့ပါဝင်ခြင်းအဖြစ်နိုင်ငံရေးရောစီးပွားရေးရောများစွာအကျိုးကျေးဇူးရှိထွန်းနေမှာဖြစ်ပါတယ်။နောက်ဒါကြောင့်ပြည်တော်စုလွတ်တော်ကနေဒီအဖွဲ့ကိုဝင်ရောက်ရေးကိုသဘောတူမယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့နိုင်ငံကြ ాయి ဝင်ဌာနအနေနဲ့အိန္ဒိယကမ်းခြေနိုင်ငံများအဖွဲ့ရဲ့အတွင်းမှုချုပ်ရုံးကိုအဖွဲ့ဝင်ဖြစ်ဝင်ရောက်လို့ကြောင်းတရားဝင်အကြောင်းကြားသာပြဖို့သားမှာဖြစ်ပါတယ်အဲ့ဒီအဖွဲ့ဝင်ကြီးများရဲ့နောက်တရင်ကျင်းပတဲ့ဝင်ကြီးများကောင်စီအစည်းအဝေးကနေပြီးတော့အဖွဲ့ဝင်ဖြစ်လက်ခံကြောင်းအတည်ပြုပြီးတဲ့နောက်မှာမြန်မာနိုင်ငံအနေဖြင့်ဒါ IORA ရဲ့အဖွဲ့အစည်းရဲ့ပရင်းညင်မှာလဲပါဝင်လက်မှတ်ရေးထိုးရမှာဖြစ်ပြီးတော့ instrument of system ကိုပေးသွင်းပေးဖို့သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီဖွဲ့အစည်းကိုဝင်ရောက်ချင်းအဖြစ်ကျွန်တော်တာဝန်ရပေးသွင်းရမယ်budget နဲ့ပတ်သက်ပြီးလဲကျွန်တော်တို့နောက်နှစ်မှာကြိုတင်ရထားမှုများလဲပြုလုပ်ရေးကိုဆောင်ရွက်သွားမှာဖြစ်ပါတယ်ဒီဖွဲ့စည်းဝင်ရောက်ချင်းအဖြစ်ကျွန်တော်တို့နိုင်ငံရေးရလကောင်းစီးပွားရေးရလကောင်းကျွန်တော်အကျိုးကျေးဇူးများစွာဖြစ်ထွန်းသင်မှာဖြစ်တဲ့အတွက်ဒီဖွဲ့ကိုဝင်ရောက်ဖို့ပြည်တော်စုလွတ်တော်ကြီးမှအတည်ပြုပေးပါရန်လေးစားပါထပ်မံပန်ကြားပါတယ်ခင်ဗျာလွတ်တော်ကိုယ်စားလှယ်များခင်ဗျာလွတ်တော်ရဲ့သဘောထားရယူပါမယ်အထက်ပါကိစ္စနဲ့ဆက်လင်းပြီးလွှတ်တော်ကသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘောမတူသူရှိပါလားခင်ဗျာသဘောမတူသူမရှိတဲ့အတွက်အိန္ဒိယသမုဒ္ဒရာကမ်းခြေနိုင်ငံများအဖွဲ့သို့မြန်မာနိုင်ငံမှအဖွဲ့ဝင်ဖြစ်ဝင်ရောက်ရေးကိစ္စကိုလွှတ်တော်ကသဘောတူတည်ပြုကြောင်းကြေညာပါတယ်အစီအစဉ်ရှိဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာနိုင်ငံတော်သမ္မတကပြည်တော်စုလွှတ်တော်နာဂထံသို့တင်ပြထားတဲ့အာဂရိလိုက်စားမှုတိုက်ဖြည့်ရေးကော်မရှင်ဥက္ကဋ္ဌအတွင်းရေးမှုနဲ့အဖွဲ့ဝင်များဖြင့်ခန့်အပ်တာဝန်ပေးသင့်တဲ့ပုဂ္ဂိုလ်12ဦးရဲ့အမည်စင်းကို20/11/2019ရက်အတွင်းကျင်းပပြုလုပ်တဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာတင်ပြခဲ့ပြီး၎င်းတို့ရဲ့ကိုယ်ရေးမှတ်တမ်းများကိုလည်းလွှတ်တော်အတွင်းပါဝင်တဲ့နိုင်ငံရေးပါတီများနဲ့တက်မတော်သာလွှတ်တော်ကိုယ်စားလှယ်အစုဖွဲ့တို့အတွက်ရယူနိုင်အောင်ဆောင်ရွက်ပေးခဲ့ပြီးဖြစ်ပါတယ်။ယင်းပုဂ္ဂိုလ်တူဦးနဲ့ဆက်လင်းပြီးသတ်မှတ်ထားတဲ့ရည်ချင်းများနဲ့ပြည်စုံမှုရှိကြောင်းတက်တဲ့အထင်ရှားပြ၍ကန့်ကွက်လိုတဲ့လွှတ်တော်ကိုယ်စားလှယ်ရှိပါက22/11/2019ရက်ဗုဒ္ဓဦးနှွေမွန်လွဲတနာ13/3/3နာရီနောက်ဆုံးထားပြီးအမည်စင်းတင်သွင်းနိုင်ကြောင်းလည်းကြေညာခဲ့ပါတယ်။ကန့်ကွက်ရန်အမည်စင်းတင်သွင်းဖို့နောက်ဆုံးသတ်မှတ်တဲ့ချိန်ထိတင်ပြပါပုံကုန်များနဲ့ဆက်လင်းပြီးကန့်ကွက်ချက်တစုံတရာမရှိတဲ့အတွက်နိုင်ငံတော်သမတင်ပြထားတဲ့1ဦးအောင်ကြည်2ဦးစိုးတင်3ဦးအောင်လွင်4ဦးဟန်ညွန့်5ဒေါ်မြတ်မြတ်စု6ဦးအောင်တန်းမြင့်9ဦးစန်းဝင်း10ဦးခင်မောင်မြင့်9ဦးမျိုးမြင့်10ဒေါ်အေးအေးမူ11ဦးစော်ဝင်း12ဒေါ်လက်လက်သွင်းလို့ပါဝင်တဲ့အာရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်အဖွဲ့ဝင်12ဦးတို့အနက်မှဦးအောင်ကြည်အားဥက္ကဋ္ဌဖြစ်၎င်းဦးစန်းဝင်းအားအတွင်းမှုဖြစ်၎င်းက
ကျန်ပုတ်ကိုဆဲဦးအားအဖွဲ့ဝင်ဖြစ်၎င်းခန့်အတာဝန်ပေးရန်လွှတ်တော်ကသဘောတူကြောင်းကြေညာပါတယ်အစီအစဉ်ကိုဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာနိုင်ငံတော်သမ္မတထမတွန်းလာပေးပို့ထားတဲ့ပြည်တော်စုစိုးရအဖွဲ့ယုံဝင်ကြီးဌာနနဲ့ပြည်တော်အပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝင်ကြီးဌာနနှစ်ခုတို့ချက်ဖွဲ့စည်းရန်ကိစ္စနဲ့ဆက်လင်းပြီး နှစ်ဆယ်ရက်ဆက်တလာ၂၀၁၇ခုရက်ကကျင်းပပြုလုပ်တဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာနိုင်ငံတော်သမ္မတကိုယ်စားတာဝန်ပေးအပ်ထားတဲ့ပြည်တော်စုဆင်အဖွဲ့အစည်းဝင်ကလွှတ်တော်သူတင်ပြခဲ့ပြီးဖြစ်ပါတယ်။ရင်းကိစ္စနဲ့ဆက်လင်းပြီးဦးစိုးသိန်း၊ကရယာပြည်နယ်မဲဆန္ဒနယ်မှတ်ကိုကဆွေးနွေးဖို့ဖြစ်ပါတယ်။လေးစားပါသောပြည်တော်စုလွှတ်တော်နာဂကကြီးပြည်သူလွှတ်တော်ဥက္က
Yoda Lodo, who's a Usuda Pipare. We eat an anaku doche in a pata biro, a beautiful was only up there. We eat an amyago, chida, choja, a minute, short chap, where Zika Jongo, and around such a kunema, Sardin Tawan using up, Leshi Suaga, Jujo, very good, Tishi Javi Pipare. A chain car, a chain ya, young Lepinle, and I move flexibility, Shia Mesurale, a two loo up there. โดยตลอดอํานาจแกลัวแต่โดชะหมู่ผิดโพแลลุอัพไปตะคาเตียอินสติทิวชั่นนี่อัจฉินๆตาวนเนี่ยวะเตียลุบไปกวนนี่ยอถุยหมู่ชิดับไปเลยญีบอลิงเนี่ยเส้นหลุเนี่ยผิดตัดเรื่องจังอุทุตรีปิฏิญจองเต็มปะไปปาวาพอยน์อะต้องปิโพเต็มปะไปเต็มปะบาวนญีฐานะเนี่ยวักลุเมียกูตรีปิโพเนี่ยเพียงเปิโพแลชิอสูอะนี่เนี่ย เส้นทางนั้นเลยไปยังเลยลุกอับไปเลยสัวพ่อยังวิญญาณนั้นเนี่ยดีกว่ารอสัวพ่อเอซีเอซีเวทาวอยู่ในกิจกรรมแบบนี้ไปเลยวักลุยอาพิวานเนาะลงเอเร็คคนนี้กาลาที่ชอมวยสัวลูกไก่เนี่ยจะนั่งเกี่ยวตัวอย่างไปเลยยังกูเลยทำอะไรกูทิ้งจอเนี่ยดูดีอาทำอะไรน่าอูจีจับไปเลยสิไปเลยจีจับไปไหนส่วนไหนสิไปเลยวิเศษยังปูบ้องส่วนยังวิญญาณนั้นเนี่ยรอซีมันปานาวิญญาณนั้นก็ FERDINE，人家讲文集团呐，爱欧罗帮比罗商业买水呢，不比体育买厉害，是的路明白嘞。文集团呐，那苦多钱钱包，他包住的路，就那不干，现在比买水，比嘛点比他嘞，将来网络面的文集团那里嘞，将来东大比面多钱比买水，人家苗大地某个是破旧所谓，老港老港钢铁铺商业目的，包某多的阿钢来买路。 这种奖品，零零的那奖品阿巴嘞，哪个一看没啊？托住文集团那阿弟弟嘛，独立阿文集的别别送送，看他背买输赢。老多面嘛，美工的皮夹钱，一人来来些羡慕的，比如阿钱，问他面个皮皮是的，比如背哪件，比如那梯队哪件面，包么得问了没皮匠，他们奖品阿巴嘞。也够看嘛，那嘛是的，那里那个那里搞造面个嘞，人家也哦。 人家我出去做奖励，别买输赢。拉面当那是越高不嘛，难买输赢。啊，现在偏南疆嘞，他们奖品也罢嘞，阿龙记住点嘛，看。说到故事，孙立杰不，人家那他妈故事，张文斌也他嘞，比方说新，不是用个，偏来新人也是个，新人不偏罢嘞。 李家巴多，比方说路道哪一家今年的话，比方说路道过子来面，配家他的一代路面阿龙，就那现在就乌托农嘛，卡罗阿比农工社大巴嘞，就那年呢，比方说文集团那那股片子不是今年三年比了，路道过子来也顺利一波嘛，就那年年来新的电表阿巴嘞，路道过子来也顺利木的波嘛嘞，啊，这都电视巴将叫家路巴嘞，比方说路道。 哪一家今年比方说六道过子来面去面，就那路苏亚坡那里呢，比龙安单位的个草原嘛，比方说苏亚坡用用在木脚个，地下路了，苏亚坡对木些，但那个那怎么那的，电表比较草原这些细巴的，龙安单位的阿来面表拉巴的，比方说苏亚坡用文具摊那，就古路坡子比较，比方说苏亚坡用文具看单位北面出路线，秋天表演咯，地。 比方说文具摊那里呢，当年比呢苏亚坡的家嘛，帮衬起来苏亚面给啥的，
ဆိုရဖွဲ့ဝင်ကြီးအနေနဲ့ဒါညှိနှိုင်းဆောင်ရွက်ပေးနိုင်မှာဖြစ်ပါတယ်အစိုးရဖွဲ့ဆောင်ရွက်ချက်တွေကိုပြည်သူအသိပေးရှင်းလင်းတင်ပြရမယ်ကိစ္စတွေဟိုလဲဒါဆောင်ရွက်နိုင်မှာဖြစ်ပါတယ်လာတို့ပဲနိုင်ငံတော်ရဲ့နိုင်ငံရေးလုံခြုံရေးစီးပွားရေးဆိုင်ရာအခြေအနေကိုပြည်သူလူထုကိုဒီအချိန်နဲ့တပြေးညီဒါအသိပေးရှင်းလင်းနိုင်မှာဖြစ်ပါတယ်နောက်ပြည်ထောင်စုလွှတ်တော်အမျိုးသားလ
Yanzan Lame, Sule John, Timbialu Vale. Beyond Zuludo, Nagajina, Beyond Zuludo, Guzle Miakamia. Tinonanga Nanganaga Yiki Sadima, Tejozwa Pawan Sanga, Liesi Vale. Yakukama, Nanganaga Lago, Kula de Magane, BB Sayan Puezidi Alago, Kuni Bamu Moody, Dola Rale, Nangamia, Guzle Puede, Piana Laya Moody, Tide Sasan Moody, Dola Rale, Jomulu, Nangai Winjitana, Lunganuya, Yakinet. တို့တဲ့များပြားလေးရရှိပါတယ်ဒါဖြင့်ရခိုင်ပြည်နယ်မှာပေါ်ပေါက်ခဲ့တဲ့ဒီအကြံပေးတိုက်ခိုက်မှုတွေနောက်မှာဇူလိုင်လ၃ရက်မှုတွေဖြစ်ပေါ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံအနေနဲ့ဒီကုလသမဂ္ဂလူမျိုးရေးကောင်စီတာမကဒီပြည်ပဆိုင်ရာဖွဲ့စည်းတွေနိုင်ငံရေးအရာဖိအားပေးမှုတွေဟာဒါအများဆုံးဖြစ်နေတဲ့အချိန်ခါလေးဖြစ်ပါတယ်ဒါအမလို့ကျွန်တော်နိုင်ငံအနေနဲ
ပြည်သူလွှတ်တော်နိုင်ငံသားရေးမူဝါဒနဲ့အညီပုံမူအားဖြည့်ပြီးတော့ပေါင်းစပ်ညှိနှိုင်းဆောင်ရွက်ဖို့လိုအပ်လျက်လည်းရှိပါတယ်နိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးရဲ့တာဝန်ကိုနိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ကတာဝန်ယူဆောင်ရွက်လျက်ရှိရမှာယခုလိုပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးတူတရားတာဝန်ပေးရခြင်းဖြင့်နိုင်ငံတော်
ပြည်ဝဆိုင်ရာပူးပေါင်းဆောင်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးအားဒါကိုစားပြုတက်ရောက်နိုင်မှာဖြစ်ပါတယ်ပြည်ထောင်စုလွှတ်တော်နိုင်ငံကြီးနဲ့ပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များခင်ဗျာဒီနိုင်ငံခြားရေးဝန်ကြီးဌာနနဲ့ပြည်ဝဆိုင်ရာပူးပေါင်းဆောင်ရေးဝန်ကြီးဌာနတို့အဆောက်အုံတစ်ခုထဲမှာဒီလိုနေကပ်စွာပူးပေါင်းနှိမ့်နိုင်ဆောင်ရွက်ခြင်းဖြင့်ဒီနိုင်ငံတကာဆက်
ဆက်လက်ပြီးတော့သဘောတူခွင့်ပြုပေးဖို့တင်ရှင်းလင်းတင်ပြရပါတယ်ကျေးဇူးတင်ပါတယ်လွတ်တော်ကုစလင်များခင်ဗျာလွတ်တော်ကုစလင်ဤဦးစိုးသိန်းရဲ့ဆွေးနွေးရေးဟာအကြံပြုဆွေးနွေးသွားတာဖြစ်တဲ့အတွက်လွတ်တော်ရဲ့သဘောထားရယူပါမယ်အထက်ပါပြည်တော်စုဝင်ကြီးဌာနနှစ်ခုတိုးချဲ့ဖွဲ့စည်းရန်ကိစ္စနဲ့ဆက်လင်းပြီးလွတ်တော်ကသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘောတူပါလားခင်ဗျာသဘော
ဒီပြည်ဆိုင်ရာပူပေါင်းဆောင်ရွက်ရေးဝင်ကြီးနဲ့ဌာနနှစ်ခုတိုးချဲ့ဖွဲ့စည်းရန်ကိစ္စကိုလွှတ်တော်ကသဘောတူတည်ပြုကြောင်းကြေညာပါတယ်။လွှတ်တော်ကုလသမဂ္ဂများခင်ဗျာစီဝေးကိုမိနစ်30ခန့်ခေတ္တရပ်နာပါမယ်။ ပြည်တော်စုလွှတ်တော်နာယကပြန်လည်ထွက်ခွာပါပြီခင်ဗျာ အလုံးထွက်ခွာနိုင်ကြပါပြီခင်ဗျာ